ရည်စကြူကြေးရွာလေးရွာကနေအိမ်တွေကိုမိရှုဖျက်ဆီးခဲ့တဲ့စစ်တပ်ကို PDF 78ဖွဲ့ကပူးပေါင်းတိုက်ခိုက်ခဲ့လို့စစ်သား22ဦးသေဆုံးခဲ့ကြောင်းသတင်းရရှိပါတယ်။မကွေးတိုင်းရည်စကြူမြို့နယ်မှာရှိတဲ့ကြေးရွာလေးရွာကလူနေအိမ်ကိုမိရှုဖျက်ဆီးခဲ့တဲ့အကြမ်းဖက်စစ်တပ်ကိုပြည်သူ့ကာကွယ်ရေးအဖွဲ့ PDF 78ဖွဲ့ကပူးပေါင်းတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား22ဦးသေဆုံးကြောင်းကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကသတင်းထုတ်ပြန်ထားပါတယ်။ရည်စကြူမြို့နယ်ရှိရွာပေါင်းကြီးရွာ၊ဆယ်ရွာကြီးရွာ၊ဘီးဆက်ကုန်းကြီးရွာများကိုစစ်တပ်ကမေလ12ရက်နေ့မှာဝင်ရောက်ပြီးပြည်သူများနေအိမ်ကိုမိရှုဖျက်ဆီးသွားခဲ့ကြောင်းဘီးဆက်ကုန်းရွာမှအပြန်ညနေ3နာရီခွဲခန့်မှာဒေသကာကွယ်ရေးမဟာမိတ်တပ်ဖွဲ့များကတိုက်ခိုက်ခဲ့လို့စစ်သား22ဦးသေဆုံးကြောင်းမြန်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOM ကသတင်းထုတ်ပြန်ပါတယ်စစ်တပ်ရဲ့ပြစ်ခတ်မှုကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တဦး6ရောက်ကြီးထိမှန်လို့စေကုသမှုခံယူခဲ့ရကြောင်းအကြမ်းဖက်စစ်တပ်ဟာလေကုတ်ရွာသို့ထွက်ပြေးသွားခဲ့ကြောင်းရင်းနောက်မေလ23ရက်နေ့မှာစစ်တပ်ကလေကုတ်ရွာကိုမိရှုဖျက်ဆီးခဲ့ကြောင်းမိငိမ့်တက်ရန်လာတဲ့ PDF တဦးကြီးထိမှန်ကြာဆုံးခဲ့ကြောင်းသိရှိရပါတယ်အဆိုပါတိုက်ခိုက်မှုကိုမြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOM ပြည်သူ့တပ်မတော်မြောင် MUA စကိုင်းခရိုင်တရင်1နှင့်တက်ခွဲ3 Burmese Cavalry Force BGF MGN Ranger မြင်းကြံခရိုင်တရင်1 MGN Tiger တရင်1 MGN 21 Guerrilla Force MDGR မြင်းကြံခရိုင်တရင်1ကြီးကြီးကြီးဒေါင်းစစ်တီမြောင်ပျောက်ကြားတပ်ဖွဲ့မြောင်တောင်သူလယ်သမားဖွဲ့ရွှေအေယိုရီဗော်လူရှင်းဖော့စ်အပ်မြင်းမူမျိုးပြတော်လန်ရေးအဖွဲ့တိုင်းငတ်ပျောက်ကြားတပ်ဖွဲ့ဖီနစ်ပျောက်ကြားတပ်ဖွဲ့ရေလေကျွန်းတပ်ပေါင်းစုတို့ပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်